Minglava, me manning and Siawan thing, Charles and Equinity, manning and Siawan thing is sitting on Pilakama. Tomorrow, 3 of Apina, Puegan, consultative hemology in COVID-19 era Surya Council. Tomorrow, a great only 3 of Asian Yan, Sweeney, now we don't have to buy. The Sydney Bremha, Tomato Dr. AEG, Department of Clinical Hematology, North Oklahoma General Teaching Hospital, Professor E. Kai, Hemato-Oncology Unit, Yangon Children's Hospital, Associate Professor Segmi, Department of Clinical Hematology, Yangon General Hospital, Associate Professor Kendi Rato, Department of Clinical Hematology, North Oklahoma General Hospital, Ruaniko, Pavilion, Sunita Machapai. Tomorrow night, tomorrow yes, tomorrow yes, Pioneer, Sai Urania, Sai Nine, Tindoran Yama, do at the loop, we also need to recommend people to go out by a pig for Hawaii. Tomorrow, the COVID Gala Mabono. Tomorrow, see you, Labia case you, tomorrow, hematologist in a consultation in Pia. Italia, Nya, Xiaonia, Canberra, tomorrow, see you, follow your tomorrow, Rian, the Turima, the Catali Maro, they do at the loop, advice be the Catali Male, tomorrow, you know, Kuran, Pibio, Kuai, Kai Shiba. The locala, Dotrima, tomorrow, see you, Matella, do not ye draka, never assume the gay have died in my yard, you. Serious today, look at the attack will look your labia casey. Chin Yabria. 8 year hama, tomorrow, Jongria casey yama, the currents we know tomorrow, the labia now jalu, referral now jalu, or a limitation, the Kala, as she a limitation is our problem, living yellow, use higher hand your. Tomorrow, the Piatan high pandemic gala, a daughter ma, Stephen's Asia County case the Napa Dachum do lava. You kiss the ha tomorrow ye colleague in Nele, Joshi Nelu, you saw a great example, tomorrow to meet the season. Now we go alone, now we do Dragu season has up. Yenzo, Minero Jama Maru needed to watch on dreaming a case severe anemia case to Kuni, Sarah in Jatman. The case car of 69-year-old male in General Hospital, Duanibio, severe anemia in a underlying diabetes and hypertension sugar, I had that on tract infection. Very severe anemia and symptomatic anemia she at the town. We do like your two. Underlying disease managed to be a Kamachamaru consult the why. Rojamaru, a very severe anemia, generally cytosis, thrombocytopenia, it has shaped it down tomorrow, the case school, like that. Tomorrow, see you, Legan, through blood transfusion device. Tomorrow, see you get Chima. Blood packs are given a twin Harajaga, hemoglobin 4.8, then 4.7 achieve Rama, Jada, 3 hemoglobin rapidly dropped in the solution. Jamara the core blood loss. I made my blood loss than she are. Not core hemolysis. Hemolysis chepu a dragon. You have to cut the twin harima solution. Jamara immunization over hemolysis set up. I made the case ma Media Mato made the Java Suraka. Jamara transfusion incompatibility with a hopeful solution. Like KMI. And tomorrow. That grouping matching all like that. Or at Kamapa, tomorrow the serum grouping, tomorrow cells go, Isa, Pisa, Osa, Watra, react locally, substantive to 2 years serum nema she, so interact antiglobulin test or tomorrow antibody screen forward. You do tomorrow NBCO tomorrow tested by the Kamale, also for react locally. So, I do a serum tomorrow antibody to Kubu. She or tomorrow Nina or Chechime, a blood lemuji at Kamale, minute time tomorrow agglutination fever. And tomorrow other evidence of hemolysis, these LDH, these haptoglobin fever.
အဲ့တော့ကျမတို့ကဒီ case ကိုတော့ immune hemolytic anemia ဒါပေမဲ့ဒီ case မှာကျမတို့ cross match လုပ်လို့မရဘူး cross match မှာ problem ရှိတယ်ပေါ့အဲ့တော့ဒီတာမှာကျမဆရာစိတ်ဝင်းကိုဒီ immune hemolytic anemia တွေနဲ့ပတ်သက်ပြီးသူဘယ်လို manage လုပ်လဲဆိုတာလေးကိုကျမတို့တင်ပြပြီးလို့ဖိတ်ခေါ်ပါတယ်autoimmune hemolytic anemia ကို confirm လုပ်ပြီးပြီဆိုလို့ရှိရင်တော့အဓိက management တွေက bed rest ပါမယ် oxygen ပေးတာပါမယ် steroid နဲ့ hematinics တွေပါမယ်ကို AIH တွေမှာဆိုရင်ကို avoidance လုပ်ခိုင်းတာပါမယ်လိုအပ်လို့ရှိရင် transfusion လုပ်ခိုင်းတာပါမယ်အဲ့ဒီမှာ second line treatment တွေ secondary AIH management တွေလည်းအနည်းငယ်ပြောပါမယ် bed rest ကတော်တော်လေးအရေးကြီးပါတယ် patient တွေက hypoxia ရနေတယ် oxygen carrying powerအတွက်အဓိကအရေးကြီးတဲ့ hemoglobin ကလည်းနည်းနေတဲ့အခါကျတော့ fainting attack ရတတ်ပါတယ်။မှတ်တတ်ထားတဲ့အခါဒါမှမဟုတ်ထိုင်နေနေကိုသူတို့က fainting attack တွေရတတ်တယ်။ဘိုးထိုင်းအိမ်သားမှာထိုင်နေနေကိုပဲ cerebral hypoxia နဲ့ fix ရသွားတဲ့လူနာတွေခဏခဏကြုံရတတ်ပါတယ်။ဒါကြောင့်မလို့ဝမ်းသွားတဲ့အခါစီးသွားတဲ့အခါမှာပက်လက်အနေထားနဲ့ပဲသွားဖို့လို့ patient ကိုအတိအကျမှားရပါတယ်။ oxygen ကိုပေးတဲ့အခါမှာဆိုလို့ရှိရင်လည်းကျွန်တော်တို့က targeted saturation ကို 94% ကျော်အောင်ပေးရပါတယ်။ steroid ကတော့ prednisolone 1.5 mg per kg per day ဒါမှမဟုတ် any equivalent dose of steroid ကိုပေးနိုင်ပါတယ်။ proton pump inhibitor for gut protection ကိုလည်းပေးကြပါတယ်။ဒါပေမဲ့ဘယ် steroid ကပိုကောင်းတယ်ဆိုတာမျိုးတော့အတိအကျ evidence တော့မရှိပါဘူး။ folic acid အပါအဝင် vitamin B12 and the iron အစရှိတဲ့ hematinics တွေလည်းပေးဖို့လိုပါတယ်။နောက်တစ်ခုကအထူးသဖြင့်ကို AIH တွေမှာလူနာကိုနွေးနွေးထွေးထွေးထားဖို့အရေးကြီးတယ်။စောင်းချုံထားဖို့အရေးကြီးတယ်။အဝတ်အစားတွေနွေးနွေးထွေးထွေးထားဖို့အရေးကြီးပါတယ် even ရေခဲတက်တာတွေက frozen ပစ္စည်းကိုကင်လိုက်ရင်တော့မှကို AIH က precipitate လုပ်တယ်လို့ဆိုပါတယ်နောက်တစ်ခုကအေးကြိုက်လို့ aircon ဖွင့်တဲ့အခါမှာလည်းကို AIH ဆိုရင် precipitate လုပ်နိုင်ပါတယ်အရေးကြီးဆုံးကတော့ transfusion ပဲခက်ခဲတာကတော့ match blood ရဖို့ခက်ခဲတယ်သွေးသွင်းလို့ရှိရင် hemolysis ပိုဆိုးပြီးတော့ allo antibody formation ကလည်းပိုဆိုးတယ်လို့ဆိုတယ်အဲ့တော့သူက blood bank ကိုတည်တည်ချာချာညှိနှိုင်းပြီးတော့ least incompatible blood ကိုသွင်းဖို့လိုပါတယ်အထူးသဖြင့် life threatening condition တွေမှာမသွင်းမဖြစ်သွင်းရမယ့် condition တွေမှာ match blood least incompatible match blood မရရင်တော့မှ least incompatible blood ကိုသွင်းဖို့လိုပါတယ်သူက matching ကိုလည်း room temperature မှာလုပ်ရင်ပြဿနာအများကြီးရှိပါတယ်37 degree centigrade ဒါမှမဟုတ် human globulin phase မှာကျွန်တော်တို့ကလုပ်ဖို့လိုပါတယ်အဲ့ဒါမှလိုအပ်လာလို့ရှိရင်သူက second line တွေသုံးမယ်နောက်တစ်ခုက associated disease for example mycoplasma pneumonia နဲ့ association ရှိတယ်ဆိုရင် mycoplasma pneumonia ကိုကုရမယ် SLE နဲ့ association ရှိတယ်ဆိုရင် SLE ကိုကုရမယ်နောက်တစ်ခုက drug induced AIH ဆိုလို့ရှိရင် drug ကို withdraw လုပ်ဖို့လိုပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အဲ့တော့ကျမတို့လည်းကုပါတယ်ဒီ NGE steroid တွေပေးပါတယ်အဲ့ဒါရင် severe ဖြစ်တဲ့အတွက်ကြောင့် immunoglobulin လည်းပေးပါတယ်နောက်ဆုံးမှာကျမ underlying malignancy များ lymphoproliferative တွေများတွဲနေလားဆိုတော့ကျမတို့ rituximab ထိလည်းပေးခဲ့ပါတယ်အဲ့တော့ဒီ case မှာတခြားတွေ့လဲဆိုတော့ leukocytosis monocyte neutrophilia lymphocyte ကလည်း normal ပါပြီးတော့ monocytosis လည်းရှိပါတယ်အဲ့ဒါအပြင် thrombocytopenia ရှိနေပါတယ်အဲ့ဒါနဲ့ကျမတို့ကbone marrow ဖောက်ပါတယ် peripheral blood film မှာတော့ high agglutination တွေအပြင်ကို monocytes တွေတွေ့ရပါတယ် neutrophils တွေလည်းမရှားပါဘူးဒါပေမဲ့ bone marrow ထဲမှာကျမတို့ထင်တယ်လို့ပေါ့ malignant cells တွေအလောက်မရှိဘဲနဲ့ bone marrow ထဲမှာmacrophage ချို့ရှိပါတယ်အဲ့ macrophage တွေက platelet တွေနောက်ပြီးတော့ red cells တွေကိုသူက engulf လုပ်ထားတာတွေ့ပါတယ်အဲ့တော့ဒီ case ကိုကျမတို့ what ရောက်လို့ရှိရင်ကျမတို့ treatment တွေမစခင်မှာကျမတို့အခုဆိုလို့ရှိရင်COVID ကို routine ကို screen လုပ်ပါတယ်အဲ့တော့ဒီ case က positive ဖြစ်နေတာတွေ့ပါတယ်အဲ့ဒါနဲ့ specific treatment နဲ့စလိုက်ပါတယ်ဒါပေမဲ့ဒီကြားထဲမှာပဲ patient ကဖြည်းဖြည်းနဲ့ပိုးပြီးတော့မှdeteriorate ဖြစ်လာပါတယ်ဒါပေမဲ့ကျမတို့ဒီ treatment ပြီးပြီးရက်နည်းငယ်ကြာမှာသူ့ကိုကျမတို့ cross match လုပ်လို့ရတဲ့အဆင့်ကြီးရောက်လာပါတယ်အဲ့ဒါနဲ့ PEG cell G unit ပြီးလိုက်တဲ့အခါမှာ hemoglobin က6ကျော်လောက်ကိုပြန်တက်လာပါတယ်ဒါပေမဲ့ despite of treatment progressive fall in the platelet count ပြီးရဲ့အခါကျတော့10မိနစ်မှာ hemoglobin နဲ့နည်းနည်းလေးတက်လာလို့ကျမတို့ဝမ်းသာနေုံရှိပြီးပြုံးကနေ oxygen saturation ကျတယ် pressure ကျတယ်ကျမတို့ resuscitate လုပ်နေလို့နဲ့ကျမတို့လူနာကိုဆုံးရှုံးနိုင်ရပါတယ်အဲ့တော့ဒီ case မှာကျမတို့ကတော့ underlying malignancy နဲ့ဒီ immune hemolytic anemia တခုခုရှိလို့ဒါပဲဖြစ်မှာပဲလို့အဲ့တော့ first case ဆိုပြီးယူဆလိုက်ပါတယ်ဒါပေမဲ့နောက်တစ်ပတ်အတွင်းမှာပဲအဲ့လို case မျိုးတွေ့ပါတယ်အဲ့ case လဲကျတော့ကျမတို့ကဒီတစ်ခါကျတော့
COVID positive နဲ့ AIH ကျမတို့ဆရာကြီး RAM ရောက်လဲတိုင်နေပါတယ်ကျမတို့ဒီ plasma လဲဒီတစ်ခါတော့ဆရာကြီးကိုတိုင်နေရောကျမတို့ပြီးပါတယ်အဲ့ဒီအချိန်မှာဆရာကြီးကပြပါတယ်ကျမတို့ဒီလို AIH ဟာ COVID မှာ reported case ရှိရဲဆိုတော့ literature လည်း share လုပ်ပါတယ်အဲ့တော့မှပဲကျမတို့ဟာဒီ AIH နဲ့ပတ်သက်ပြီးတော့ COVID နဲ့တွဲနေပါလားဆိုတော့လေ့လာတဲ့အခါမှာဒီ series ကိုတွေ့ရပါတယ်အဲ့တော့ဒေါက်တာခင်ဒီယာထုတ်ကိုနည်းနည်းလေးအချင်းချင်းလေးပြပြဖို့ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါမာရှင်ကျေးဇူးတင်ပါတယ်ဒီ slide ကတော့ COVID-19 နဲ့ autoimmune hemolytic anemia literature အချို့ကိုတင်ပြထားခြင်းဖြစ်ပါတယ်အဲ့တော့ literature ရတော့ report case report တွေဖြစ်ပါတယ်အဲ့တော့ literature ရကြည့်မယ်ဆိုရင်တော့COVID-19 infection မှာ autoimmune hemolytic anemia က first episode နဲ့ present လုပ်နိုင်ပါတယ်။နောက် severe autoimmune hemolytic anemia နဲ့ present လုပ်နိုင်ပါတယ်။ steroid ကို response ဖြစ်တယ်လို့သိရပါတယ်။ moderate pneumonia တွေ case တွေမှာတွေ့ရတယ်လို့ပဲ ICU ရောက်သွားတဲ့ case တွေမှာလည်း autoimmune hemolytic anemia ကိုတွေ့ရပါတယ်။ median time of onset ကတော့9 days လို့ပြောပါတယ်။ range က3 to 14 days ပါ။ two cases ကတော့ CLL နဲ့ association ရှိတယ် NLI မှာ one case ကတော့ MGAS နဲ့ association ရှိတယ် one case ကတော့ congenital thrombocytopenia နဲ့ association ရှိတယ်လို့ပြောပါတယ် type အနေနဲ့ဆိုရင်တော့ 1 ရှိတယ် 9 ရှိတယ် mixed type တွေကိုတွေ့ရပါတယ် treatment အနေနဲ့ကြည့်မယ်ဆိုရင်တော့ treatment အနေနဲ့မှာတချို့တွေကတော့ supportive treatment ပဲလိုတယ်တချို့ကတော့ steroid IVIG blood transfusion ထိလိုတယ်လို့ပြောပါတယ်ကျေးဇူးတင်ပါတယ်မာကြီးအဲ့တော့ကျမဒေါ်အေးခိုင်က pediatric မှာ AIH series type ကိုသူ report လုပ်ထားတာရှိပါတယ်ဒေါ်အေးခိုင် pediatric practice စာလေးနည်းနည်း share လုပ်ပါအောင်regarding autoimmune hemolytic ကဲကျေးဇူးတင်ပါတယ်မကြီးကျမတို့လည်း COVID ကဟုတ်ကဲ့ရှင်ကျေးဇူးတင်ပါတယ်မကြီးကြားရပါလားမသိဘူးရပါရဲ့ကျမတို့လည်း COVID ကာလမှာကလေးဆေးရုံမှာဒီ၄လအတွင်းမှာတော့ AIH case ပေါင်း21ယောက်တက်ပါတယ်ရှင်ကျမတို့လည်းမအေးကြီးတို့ဒီဆရာကြီးတို့အလားထုတ်ထားတဲ့အတိုင်းပဲ AIH ဟာ COVID နဲ့လည်းတွဲနိုင်တယ်ဆိုတော့သတိထားပါတယ်ကျမတို့ကလေးတွေထဲမှာတော့ underlying causes တွေက thalassemia hemoglobin E disease ကအများစုဖြစ်ပါတယ် autoimmune disease တွေလည်းပါပါတယ်AIH လို့ထင်ရတဲ့history တွေကတော့ repeated transfusion လိုတယ်သွေးသွင်းလိုက်တိုင်းလည်းမတက်ဘူး hemoglobin ကပြန်ပြန်ပြုတ်ကျတယ်ဆိုတဲ့ history မျိုးတွေနဲ့အရင်လာပြီးတော့တချို့ကလေး severe ဖြစ်တဲ့ကလေးမှာတော့ matching လုပ်လို့မရတော့ဘူး blood grouping ကို identify လုပ်လို့မရတော့ဘူး auto agglutination တွေဝင်နေပါတယ်လို့ lab ကပြောတဲ့အနေနဲ့လာပါတယ် hemoglobin တွေကတော့2 to 5 gram per cent လောက်အထိ range နဲ့နည်းပါတယ် retic ကတော့25% လောက်အထိများပါတယ်ဒီလောက်ဆိုရင်တော့ကျမတို့ pediatrician တွေကလည်းဒါ AIH ဖြစ်သလားဆိုတဲ့တန်တရားကိုထားပါတယ်ဆရာကြီးဦးရင်းမတို့ကျမတို့ငယ်ငယ်လေးကသင်ခဲ့ပြီအဲ့လိုဆိုရင် MCV ကိုပဲကျမတို့ကတေချာ target ထားပြီးကြည့်ပါတယ် MCV ကတော့ကျမတို့ကလေးမှာ121လောက်ထိ high ဖြစ်တာကိုတွေ့ရပါတယ်ဒီလိုဆိုရင်တော့ကျမတို့က direct contact တွေတောင်းရမယ့်အဆင့်တွေဖြစ်ပြီးဆက်ပြီးတော့ proceed လုပ်ပါတယ်ဒီ case series မှာတော့ direct contact က3+ T positive ဖြစ်ခဲ့ပါတယ်ကံအားလျော်စွာပဲအားလုံးဟာ first line treatment ဖြစ်တဲ့ steroid ကို respond လုပ်ခဲ့ပါတယ်ဒီ case series ထဲမှာနည်းနည်းလေးထူးခြားတာတော့ Viper bite တစ်ခုပါပဲ Viper bite ကတော့ envenomation ကြောင့်မို့လို့ပါသူက direct contact indirect contact ဆိုတော့ negative ဒါပေမဲ့သူ့ရဲ့ blood group ကိုဘာမှ identify လုပ်လို့မရဘူး agglutination စိတ်ပဲဝင်နေတစ်ဖက်က coagulation မှာလည်း all non clot ဒီဘက်ကလည်း blood group တောင်မှပဲ identify လုပ်လို့မရတော့ဘူးဒီမှာ blood group ရော B ရော O ဆိုအကုန်လုံး lysis ဖြစ်နေအောင်တွေ့ရပါတယ်သူကတော့ envenomation ကြောင့်ဖြစ်တဲ့အတွက်ကြောင့်မလို့ dialysis တွေလုပ်ခဲ့ပါတယ် dialysis တွေစင်ငယ်လုပ်ပြီးတော့ steroid backup လေးနဲ့မှသူ့ရဲ့ hemoglobin ဟာပြန်တက်လာပြီးတော့သွေးလဲသွင်းလို့ရရဲ့အဆင့်ရောက်ပါတယ်အခုတော့သူကနေကောင်း discharge လုပ်ပြီးတော့ blood group လည်း identify လုပ်လို့ရခဲ့ပါပြီဆိုတော့ဒါကသူ့ရဲ့ blood film တွေထဲမှာ nucleated RBCC lysis ဖြစ်နေတဲ့ RBCC ကိုပြချင်တာပါတော့မတော်အေဂျီတို့ပြောသလိုပဲ autoimmune hemolytic anemia တွေဟာ COVID နဲ့တွဲနိုင်တယ်ဆိုတာသိရကြောင်းမလို့ကျမတို့အမြဲတမ်း aware ထားပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ကျေးဇူးပါကြီးခိုင်အဲ့တော့ကျမတို့ဆက်ပါမယ်အဲ့တော့ AIH ဘာပေါ့တခြား case မှာနော်ဆိုတော့ကျမတို့hemolytic အခန်းရှိရဲ့ thalassemia တွေမှာလည်း immune hemolysis ကိုဘာလို့တော့တွေ့နေရပါတယ်ကျွန်မဒီ case တစ်ခုကိုပြောမယ်ဆိုရင်ဒီ case က transfusion occasionally လိုတဲ့လူနာပါသွင်းထားတာလည်းပဲတော်တော်ကြာပါပြီအဲ့မှာကျမတို့စီကိုလာတက်တဲ့အချိန်မှာ severe anemia နဲ့ hemoglobin 2.7 ပဲရှိပါတယ်ကျွန်တော်တို့2 unit သွင်းလိုက်တဲ့ Paxil 2 unit သွင်းတဲ့အချိန်မှာပိုးတော့မှ ill ဖြစ်သွားပါတယ်အဲ့တော့ကျွန်တော်တို့ pressure က85/40 လောက်ကိုကျသွားတယ် saturation က70လောက်ပဲရှိတယ်ကျွန်တော်တို့ကမန်ကရန် what has set နဲ့ပဲ hemoglobin check လုပ်လိုက်တဲ့အချိန်မှာ2ပဲရှိတယ်
ကျမတို့အများဆုံး flip မှုကြည့်ဆွဲပြီးတော့ကြည့်လိုက်တဲ့အခါမှာ red cells တွေက agglutinated ဖြစ်နေုံနဲ့မကဘူးကျန်တဲ့ red cells တွေကလည်းအကုန်လုံး fragmented ဖြစ်ပြီးတော့ပဲ့ရွယ်ပြီးတော့ဒီလိုကောင်းကောင်း oxygen carry လုပ်နိုင်တဲ့ cells တွေလို့နည်းနည်းပဲတွေ့ပါတယ်အဲ့တော့ဒါဆိုလို့ရှိရင်တော့ဒီ လို condition မှာတော့ဒီကျမတို့ steroid ပေးလို့လည်းမမီဘူး IVIG ပေးလို့လည်းမမီဘူး lunar pressure လည်းကျနေပြီ hypoxic လည်းဖြစ်နေပြီဆိုတဲ့အခါကျတော့ကျမတို့whole blood ပဲကျွေးရုံနဲ့ကိုတောင်းပြီးတော့ကျမတို့အမြန်သူ့ကို exchange transfusion လုပ်ချလိုက်ရပါတယ် exchange transfusion လုပ်တဲ့ပြီးရဲ့နောက်မှာတော့ saturation ကလုပ်ပြီးရတဲ့2နာရီလောက်အတွင်းမှာပဲဒီ saturation ကပြန်ပြီး improve ဖြစ်လာပါတယ် sorry ဒီကိစ္စလည်းကျမတို့ COVID ကို screening ပို့ပါတယ်ဒါပေမဲ့အဲ့ဒါကတော့ negative ပါဒါပေမဲ့ဘာတွေ့ရလဲဆိုတော့ကျမတို့ antibody 8လောက lunar screen လုပ်လိုက်တဲ့အခါမှာ antibody ဟာရောင်လေးတက်နေတာကိုတွေ့ရပါတယ်အဲ့တော့ကျမတို့မှာဒါပဲလားဆိုတော့ lunar ကြည့်နေတဲ့တဖြည်းဖြည်းနဲ့ set transfusion ပေးနောက်ရက်ဒီမှာတော့နည်းနည်း stable ဖြစ်လာပြီး hemoglobin က improve ဖြစ်လာပါတယ် with treatment ပေါ့ဒါပေမဲ့အဲ့မှာဘာသွားတွေ့လဲဆိုတော့ကျမတို့ platelet တွေကတဖြည်းဖြည်းနဲ့ပိုပြီးတော့ကျလာပါတယ်အဲ့ဒါနဲ့ကျမတို့နောက်ဆုံးမှာသူ့ကိုလည်းပဲကျမတို့ bone marrow ဖောက်လိုက်ပါတယ်တိတ်ပြီးတော့ဟိုပေါ့နော် sorry ဒီဘက်အစုံဆုံးမှာဆိုလို့ရှိရင်ကျမတို့ကဒီ macrophage တွေသူ့ရဲ့ bone marrow မှာလည်းပဲကျမတို့ကစောစောကတွေးခဲ့တယ်လို့ပဲ macrophage တွေတွေ့တယ်အဲ့ macrophage တွေကဒီ mononuclear cells တွေအကုန်လုံးကို engulf လုပ်ထားတဲ့ FMC တွေ့ပါတယ်သူ့မှာ ferritin level တက်နေပါတယ်ဆိုတော့ကျမတို့ကဒါဟာဒီသူ့ရဲ့ဒီ cytokine release နဲ့ macrophage activation syndrome တွေများလားလို့တော့ထင်ပါတယ်ဒီတိုင်းမှာတော့1500တော့မကျော်ပါဘူး hemolysis ရဲ့အတွက်ကြောင့်လည်းသူ့မှာ renal impairment တွေရှိပါတယ်ဒါပေမဲ့ဒီ case ကပြောရမယ်ဆိုရင်တော့အခုတော်တော်လေးကိုကောင်းပြီးဆေးရုံကပေးဆင်းလိုက်နိုင်ပါပြီအဲ့လိုပဲနောက်တစ်ယောက်မှာလည်းပဲ similarly သွင်းလိုက်ပြီးတော့ hemoglobin 5ကိုသွင်းလိုက်တာကိုကျမတို့က4ကျော်အထိကိုကျသွားပါတယ်သူလည်းပဲနောက်ဆုံးမှာတော့ကျမတို့စစ်လိုက်တဲ့အချိန်မှာCOVID က positive PCR positive ထွက်နေပါတယ်အဲ့တော့ကျမတို့ specific treatment အပြင်ကိုသူ့ကိုကျမတို့က intravenous immunoglobulin ပေးပါတယ်ပထမတော့နည်းနည်းလေး4.5 ကနေ 5.3 လောက်တက်လာတယ်ဒါပေမဲ့ပြန်ပြီးတော့ပြန်ကျသွားပါတယ်လောက်3ကျော်လောက်ထိပြန်ကျသွားတယ်ကျမတို့ immunoglobulin ကို dose ကိုတိုးပြီးတော့ပေးလိုက်ရပါတယ်သူဟာ hemoglobin 6လောက်ကိုပြန်ရောက်ဖို့1လလောက်ကိုကြာပါတယ်အဲ့တော့ဒီကျမတို့က severe ဖြစ်တဲ့ hemolytic anemia တွေကိုကျမတို့ COVID နဲ့ underlying hemoglobinopathy တွဲနေတဲ့ပြည်စီမှာအခုဒီလောမှာဒီ November December လအတွင်းမှာမြင်တွေ့လာခဲ့ရပါတယ်။အဲဒီလားဆိုတော့ကျမတို့ pancytopenia case တွေလည်းအများကြီးကြုံတွေ့ရပါတယ်။အဲ့တော့ကျမတို့ case လေးရှင်းကြရအောင် interesting case လေးကိုဆရာ YGH ဘက်မှာကြုံတွေ့ရတဲ့ interesting case လေးကိုဆရာဦးစိန်မင်းကနေ represent လုပ်ပြီးဖို့ကျမ request လုပ်ပါတယ်။ဆရာစိန်ဟုတ်ကဲ့ပါမကျွန်တော်စီ refer လုပ်လာတာလေး case တစ်ခုစိတ်ဝင်စားဖို့ကောင်းတာကအသက်25နှစ်တက္ကသိုလ်ကျောင်းသူလေးပါသူက nephrotic syndrome ကို steroid တောက်နေတာတစ်နှစ်လောက်ရှိသွားပြီဒါပေမဲ့ recently လွန်ခဲ့တဲ့6လလောက်ကတော့ low dose လို့ပြောလို့ရတယ်10 mg per day လေးနဲ့ပဲသူက maintain လုပ်ထားတာကျွန်တော်စီလွှဲလိုက်တာက very ill and very toxic and pancytopenia တော့ hemoglobin 10 WBC 3 and the platelet က102ပေါ့ COVID ကတော့ negative ပါအဲ့တော့ကျွန်တော်လည်းတခြား other causes တွေရှာပါတယ်ရှာတော့မတွေ့တာနဲ့ကျွန်တော်တို့ bone marrow လေးပဲဖောက်လိုက်ပါတယ် bone marrow မှာတော့next slide please bone marrow မှာတော့next slide intracellular and extracellular fungal bodies တွေ a lot of fungal bodies တွေတွေ့ပါတယ်အဲ့တော့အတူချုပ်လိုက်ရင်တော့ disseminated fungal infection with the underlying immune deficiency next slide please ma underlying nephrotic syndrome နဲ့ steroid ကို1 year လောက်တောက်ခဲ့တာလေးပဲရှိတယ်အမှန်တကယ်တော့ तू က well to do family ကလာတာ तू ကဟိုရှင်းရှင်းပြောရင်ဟို environment က clean environment ကလာတာသို့တော့ nephrotic syndrome is very notoriously known for the သူက immunocompromised state ပါ steroid ကို1 year low dose လေးတောက်ရုံနဲ့တင်အဲ့လိုဖြစ်နိုင်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ take home message လေးကတော့
steroid တွေကတုံးတက်လို့ရှိရင်အကျိုးရှိပါတယ်ဒါပေမဲ့ steroid can kill ပါ disseminated fungal infection တွေကလည်း pancytopenia နဲ့လာနိုင်ပါတယ်ဒီ disseminated fungal infection တွေက fatal ပါ unless recognized and treated early ဒီ case လေးကိုကျွန်တော်တို့ immediately IV amphotericin စပါတယ်ဒါပေမဲ့ patient က next day မှာပဲ second ဖြစ်သွားပါတယ် another patient ကတော့58နှစ် lady ပါ neurologist ကကြည့်ပြီးတော့ severe headache ကိုvasculitis လို့ diagnose လုပ်ပါတယ် azathioprine ပေးပါတယ် covid ကာလဆိုတော့သူကခက်စိတ်စိတ်မချိန်မဲနဲ့တစ်လသူကချိန်လိုက်ပါတယ် azathioprine တစ်လတောက်ပြီးတဲ့အချိန်မှာ pancytopenia ရသွားတယ် azathioprine ရက်ပြီးတော့ကျွန်တော်စီကို refer လုပ်ပါတယ်ကျွန်တော်စီရောက်တဲ့ခါကျတော့ patient က pancytopenia cytopenia တွေကိုသူကစိတ်ဝင်စားဘူးသူက very depressed and မျက်ရည်လဲရွှဲနေကျွန်တော်စီရောက်လာပါတယ်ဘာဖြစ်လို့ငိုရတာလဲမေးတဲ့ခါကျတော့ယောက်ျားကလည်းအဆုတ်ကင်ဆာနဲ့ဆုံးသွားတယ်ကျမကလည်းသပင်တွေကျွတ်ကုန်တယ်ဘေးနားလူတွေကလည်းဝိုင်းပြောကြတာဒါကင်ဆာဖြစ်နိုင်တယ်ဆိုပြီးဝိုင်းပြောကြတယ်ပေါ့အဲ့တော့ကျွန်တော်ကတော့ဒါသူ့ကိုကျွန်တော်မေးကြည့်ပါတယ်သပင်လဲကျွတ်တယ်နော်သပင်လဲကျွတ်တယ်သူ axillary hair loss လည်းရှိတယ် pubic hair loss လည်းရှိတယ် direct questioning မေးကြည့်လိုက်တဲ့အခါသူကဒါ alopecia universalis ပါအဲ့တော့ကျွန်တော်သူ့ကိုရှင်းပြပါတယ် pancytopenia လည်းရနေတယ်သွေး blood cell တွေနည်းနေတာရယ်ဒီ alopecia universalis ကdue to abnormal drug metabolism ဆေးမှားပေးတာမဟုတ်ပါဘူးဒါဆေးကိုကိုယ့်ရဲ့ကိုယ်ခန္ဓာကတုံ့ပြန်တာဟိုသူများနဲ့မတူလို့ဖြစ်တာပါလို့ကျွန်တော်ဆွေးနွေးပါတယ်အဲ့တော့သူ့ရဲ့ဆဲကောင်းတွေကိုကြည့်လို့ရှိရင် 1 month မှာကြည့်လိုက်လို့ရှိရင် hemoglobin ကကျသွားတယ် WBC တော်တော်လေးကျသွားတယ် 1 month မှာ neutrophil က 0.05 ဖြစ်သွားတယ် platelet ကလည်း44ထိကျသွားပါတယ်အဲ့ဒါazathioprine ကတော့ neurologist ကလည်း store လုပ်လိုက်ပြီကျွန်တော်ကတော့ဒီမှာ 0.05 ဆိုတော့ကျွန်တော် CSF လေးထိုးပေးပါတယ် nicely ပါပဲတစ်ပတ်အတွင်းမှာပဲတိတိတာတာတက်သွားတယ်ဒါပေမဲ့လူနာမပြောဘူးလူနာသူလိုချင်တာက cytopenia မဟုတ်ဘူးသူလိုချင်တာက hair ပါခင်ဗျအဲ့တော့ကျွန်တော်တို့ကဘယ်လောက်ပဲကောင်းလာမှာပါကျွန်တော်အတွေ့အကြုံတွေရ3လမှာပြန်ပြီးတော့ normal ဖြစ်တတ်ပါတယ်လို့ပြောတယ်သူကမဟုတ်ဘူးသူအရေးကြီးတယ်သူ့အတွက် hair အရေးကြီးတယ် blood count ကအရေးမကြီးဘူးမိမတို့ဖုန်းစလုံးသူ့အတွက်အရေးကြီးတယ်လို့ပြောပါတယ် luckilyနောက် slide မှာလည်းကျွန်တော်တို့ respond to the treatment ကိုပြထားပါတယ် WBC nicely တက်သွားတယ် neutrophil nicely တက်သွားတယ်နောက် slide မှာတော့ကျွန်တော်တို့လူနာ3လအတိအကျမှာပုံလေးကိုပြထားတာပါ she regained her hair growth အဲ့ခါကျတော့မှပဲသူကရည်နိုင်မှာတော့တယ်သူ့အတွက်ကသူအဆင်ပြေသွားပါတယ်ပေါ့အဲ့တော့ကျွန်တော်တို့ရဲ့မှတ်သားပွဲလေး take home message လေးပြောချင်တာကတော့ advanced effect of the azathioprine and as well as the cis marker purine ဟာ thioprine methane transferase ဆိုတဲ့ enzyme polymorphism နဲ့ဆိုင်ပါတယ်နောက်တစ်ခုက excessive hair loss က early toxicity မှာရတတ်တယ်ကျွန်တော်တို့ clinic visit တိုင်းမှာကျွန်တော်တို့မေးရမှာဖြစ်ပါတယ်ဒီမှာတော့သူကတစ်လဆိုတာသူကကိုဗစ်ကာလမို့လို့နည်းနည်းဝေးချင်းလိုက်ပုံရပါတယ် alopecia universalis ကို pancytopenia ရော azathioprine ကြောင့်ဖြစ်ခဲ့လို့ရှိရင်စောစောစီးစီးတီးခဲ့ပြီးတော့စောစီးကုခဲ့လို့ရှိရင် complete recovery ရပါတယ်ကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးပါအဲ့တော့ကျမတို့ဘက်ကတွေ့ရဲ့ case မှာတော့ကျမတို့ဒီ case နဲ့စာပေါ် reflect လုပ်တဲ့case ကိုပြောမှာဖြစ်ပါတယ်တော့ကျမတို့ pancytopenia တွေသူ covid positive ဖြစ်တယ်ကျမတို့ marrow ဖောက်ကြည့်လိုက်တယ်ဘာလို့လဲဆိုတော့ဘာလို့ marrow ဖောက်ရလဲဆိုတော့ကျမတို့ plasma တောင်းတဲ့အချိန်မှာဆရာကြီးရဲများက marrow အဖြစ် marrow မှာဘာတွေ့လဲ peripheral blood မှာဘာတွေ့လဲဆိုကျမတို့မှာ request ကိုမတောင်းခင်ပေါ့အញ្ញံဆုံးအဲ့ဒါတွေကိုအရင်ဖြေနိုင်အောင်လို့ကြိုးစားရပါတယ်အဲ့ဒီမှာပဲကျမတို့က intern တယောက်ပြီးတယောက်ပေါ့ဒီဘာတွေတွေ့လာလဲဆိုတော့ bone marrow ထဲမှာ macrophage ဆရာကြီးကမမေပြောမလုပ်ခင်က bone marrow ထဲမှာ macrophage တွေ့လာဆိုတော့ကျမတို့လည်းပြပြရှားပါတယ်ရှားစရာတော့မလိုအောင်အများကြီးတွေ့ပါတယ်ချို့မှာဆိုလို့ရှိရင်ဒီ case မှာဆိုလို့ရှိရင်သူကဒီ hematopoietic cells တွေကို engulf လုပ်ထားတယ်အကုန်လုံးဒါကိုကျမတို့ hemophagocytosis လို့ခေါ်ပါတယ်အဲ့တော့ဒါ marrow ထဲမှာရှိတဲ့ cells တွေကဒီမှာ engulf လုပ်ခံထားရတဲ့အတွက်ကြောင့်မလို့ peripheral blood တွေမှာ pancytopenia ရှိရမစမ်းပါဘူး case တစ်ခုလေလားဆိုတော့ကျမတို့နားနေမှာဆိုလို့ဒါ short ထားတာပါတစ်ခုတလေရွေးပြတာဒီ case ဆိုလို့ရှိရင် another case covid positive လာတဲ့အချိန်မှာ pancytopenia နဲ့ present လုပ်ပါတယ် other events of malignancy မတွေ့ပါဘူး marrow ထဲမှာ cluster တွေဝင်နေကြည့်လိုက်တဲ့ခါကျတော့ဒါတွေအားလုံးက macrophage တွေ phagocytosis hemophagocytosis ရှိတဲ့ macrophage တွေဖြစ်နေပါတယ်အဲကျွန်တော်တို့စိတ်မကြည်နဲ့တာနဲ့ဒီ case ကို flow cytometry တွေလည်းပို့ပါတယ်အဲ case မှာကျွန်တော်တို့ evidence of malignancy မတွေ့ခဲ့ပါဘူးဆိုတော့ဒါကကျွန်တော်တို့ reactive condition တွေလို့ယူဆပါတယ်
အဲ့ဒါမျိုးကျမတို့ hemophagocytic syndrome or hemophagocytic lymphohistiocytosis တဲ့ variant တစ်ခုပဲလို့ယူဆပါတယ်ဒါရဲ့တကယ်တော့ adult practice မှာတဲ့ pediatric practice မှာပိုပြီးများပါတယ်ကျမတို့က pediatrician တွေစီကလမ်းလောက်ရတာပါအဲ့တော့ဒေါ်အေးခိုင်ကိုသူ့ရဲ့ pediatric practice က hemophagocytosis ကို present လုပ်ပြီးဖို့ request လုပ်ပါတယ် Thank you, Mamaji. Hemophagocytosis are always challenging for hematologists. Tomorrow, the PK tomorrow's my HLH case bow, my out the buy. Bachelor HLH low tinga less low chain, Sassajin line or HLH suspect case in a lara mobile. Dicar or fever, now splenomegaly, now cytopenias. Now, Uma Bealo Shane or Hinteraga. Hinteraga, certainly claim Alidiagata, cytopenias, fever, splenomegaly, and lava. We have cytopenias here. Mapia higher than WBC or AMC Suraha. Machine the Lauku, Pegas Rally, Machine the Lauku. How do the Banapalakus that I see? The Lord Cheney also not my pediatrician here. The HLH answer than the hour, Satana Mari. I say Madmara, triglycerides here, fibrinogen, ferritin, would have your brocilo, silly Shiva. Now be your bone marrow, hemophagocytes, shall I? Popular Maria diagnosis criteria 5 out of 8. The HLH 2004 criteria of Mara base lobby or Shadara. The Diana coagulopathy less by now be your secondary HLH was suspected at Marwa, infection screening, not Tangi, EB viruses, schistosomy system, let Marloba. So Dinia Majmara, Junior Glisio, the Chality Bejanaro, Yano EB virus appear IgG positive. Although IgM negative, so we may the locus mu would rather EB virus positive HLH low. Interpret low data. I met Mari looked at no IgM negative solution already 4 to 6 weeks. She can be impression molodao, EB positive HLH low admit low miava. The claim alimanso, ferritin high pit by, the daima high pit by. Without HLH at Okotamara Sabi, bone marrow, procilo de kama, bone marrow, Majamaroa, phagocytes, macrophage phagocytes, so other sources and conflict high phagocytes, Chama Puebet, we are right. Pathologist got 15% of the bone marrow source in my hemophagocytosis in it. Generally, report people, declare HLH criteria appear in Seku. Damn, tomorrow. The age a lot loaded, alarm loaded, Siari literature in it, tomorrow alarm loaded. The HLH scala, cytokine storm dumps at the HLH, secondary HLH, tomorrow alone double physiology, Lekami daba. COVID gala male, COVID underlies pathophysiology, cytokine storm. So overlapping Chini, COVID case, ferritin lemia, Didima lemia, fever leshi is at the Metaloma, hepatosplenomegaly, your time to now COVID case in Maro, fibrinogen, Tendalama, Didima, Bumia, ratio, Sozo Kuloya, proactively Kuloya, the criteria who Pieni and now we look your body, the message you share looks in my shin, Jesua. Is by kind. Arrow, tomorrow, Kindiatri, Minelli. Adult mao do blue practice so jolly by the details nearly HLH for hemophagocytic lymphohistiocytosis initiation epidemic nearly the Java. My Jesu Tamari, Smaga Ordiniama, adult installation epidemio, basic principle linear or linear Timjalovari, literary Nyashibari. My next slide, please. Literature in Yashi, tomorrow lay Yadi Labu Apari, the Mekuna Mato kind of your Dobby, pediatric HLH school. Adult HLH car reactive Sipari, triggering factors to Sipari, infection Siva, mainly virus Siva, Mato can join Tamale Pawari, even dengue for hemorrhagic fever Moramabe, HLH percent of Naimari, or others TRO, malignancy related to Naimari, systemic autoimmune disease Siva. Global immunotherapy efficiency, especially CAR T-cell HLH association sheet. The others TRO, organ transplant, stem cell transplant, metabolic cause, traumatic vaccination, surgery, hemodialysis, even in pregnancy, Maramabe, HLH association sheet. A good COVID era, COVID-19 infection can develop secondary HLH therapy by Shirai, serious pipare, fetal pipare,
mortality rate ကတော့ approximately 40% ရှိပါတယ်အဲ့တော့ underlying mechanism ကပါပါလေပေါ့နော် underlying mechanism ကဘာကြောင့်ဖြစ်ရလဲဆိုရင် excessive and uncontrolled activation and proliferation of T cells and macrophages တွေဖြစ်တယ်အဲ့တော့ cytokines တွေက overproduction ဖြစ်ပါတယ်အဲ့တော့ cytokine တွေထွက်လာတဲ့အခါမှာ cytokine mediated tissue injury ဖြစ်တဲ့ multi organ dysfunctions တွေဖြစ်ပါတယ်အဲ့တော့ expansion ဖြစ်တော့ macrophage တွေပေါ့နော် activated ဖြစ်တဲ့ macrophage တွေကဘာလုပ်ပါလဲဆိုရင် engulf the blood cells တွေပါအဲ့ခါကျတော့ blood patients တွေကဘာနဲ့ present လုပ်လဲဆိုရင် progressive and severe pancytopenia and bleeding နဲ့ present လုပ်ပါတယ် next slide ပါပါအဲ့ဒါပါတယ် next slide ပါမှာOkay ပါအဲ့တော့ကျွန်မဒီနေရာမှာအနေနဲ့ emphasize လုပ်ပြီးတင်ပြချင်တာကတော့ macrophage activating syndrome ဆိုတာပါပါလေပေါ့နော် macrophage the previous one မှာ the macrophage activating syndrome ဆိုတာပါပါလေပေါ့နော် macrophage activating syndrome ဆိုတာကတော့ HLH ရဲ့ subset ပါပဲ the same principle နဲ့လာပါတယ်ဒါပေမဲ့သူကတော့ underlying background က systemic disease တွေရှိပါတယ်Now, it's cytokine release syndrome it is induced by novel immunotherapies. T cells T cells activated, B cell T cells monocyte macrophage activated, cytokines cytokine release syndrome. That's why COVID-19 cytokine storm ဆိုတာပါပါလေပေါ့နော်အဲ့တော့ဒီပိုင်းက COVID-19 infection ဆိုရင် cytokine storm ဖြစ်ပြီးလားဆိုပြီးစိတ်ကူတယ် cytokine storm ဆိုရင် ARDS ဝင်နေ multi organ dysfunctions တွေဖြစ်တယ်ကြောက်တယ်ပေါ့နော် life threatening conditions တွေရှိပါတယ်ပေါ့နော်အဲ့တော့သူကအဓိကတော့ကျမတို့အားလုံးသိထားတဲ့အတိုင်းပါပဲ severe infections မှာဖြစ်တယ် after a few weeks after the first stage ပေါ့နော် third stage မှာဖြစ်တယ် hyper inflammatory stage မှာဖြစ်တယ်အဲ့တော့ host ရဲ့ inflammation response က virus က replicate replication stage ဖြစ်တယ် host inflammatory response ကလည်း immune system ကလည်း dysregulate ဖြစ်ပြီးတော့ hyperactivation soft host immune system ကြီးဖြစ်ပါတယ်အဲ့တော့အဓိကတော့ innate လည်းပါတယ် acquired immunity system လည်း acquired immune system လည်းပါတယ်ပေါ့နော်အဲ့တော့အဲ့လိုမျိုး activate ဖြစ်သွားတဲ့ host immune cells တွေကဘာတွေထွက်လဲဆိုရင် large amount of cytokines တွေထွက်တယ်အဲ့တော့ cytokines တွေကြောင့်မလို့ပဲ deadly and uncontrolled local and systemic hyperinflammatory response တွေရတယ် ARDS တွေဖြစ်တယ် systemic organ dysfunctions တွေဖြစ်တယ် organ failure တွေဖြစ်ပါတယ်ဒီထဲမှာအဓိကတော့တကယ်ကို key cytokines ကတော့ interleukin 6 ဖြစ်ပါတယ်အဲ့တော့ clinical presentation အနေနဲ့ကြည့်မယ်ဆိုရင်မတော်ကြီးခိုင်နေပြောသွားပြီးပါပြီ clinical trial နဲ့လာရင် HLH လားဆိုပြီးတော့တင်ပြရှိပါနောက်တစ်ခုကတော့ဆေးကုနေရင်တလည်းနဲ့ antibiotics တွေပေးနေရင်တလည်းနဲ့ infection source ကိုလည်းရှာလို့မရဘူး patient ကလည်း progressively deteriorated ဖြစ်လာတယ်ဆိုရင် HLH များရှိမလားဆိုပြီးတော့တင်ပြရှိပါdiagnosis အနေနဲ့ကြည့်မယ်ဆိုရင်တော့ specific sensitive ဖြစ်တဲ့ laboratory parameters တွေတော့မရှိပါဘူးဒါပေမဲ့ခုန diagnostic criteria တွေတင်ပြသွားပြီးဖြစ်ပါတယ် diagnostic criteria မှာတော့ clinical parameters တွေပါတယ်လို့ laboratory parameters တွေလည်းပါပါတယ်So regarding the treatment ဆိုရင် individualized treatment ကိုပေးရမှာဖြစ်ပါတယ် underlying cause ကိုကုပါမယ် HLH specific treatment အနေနဲ့ကတော့ steroids တွေ immunosuppression တွေပေးနိုင်ပါတယ် interleukin 1 blocker interleukin 6 blocker တွေလည်းပေးနိုင်ပါတယ်ပြီးတော့ anti-CD52 monoclonal antibody ပေးနိုင်ပါတယ်အဲ့တော့ဒီကဲလို့များ refractory relapse ဖြစ်ခဲ့ရင်ဘယ်လိုများကုပါမလဲဆိုရင် combined chemotherapy followed by autologous stem cell transplantation as the consolidation allo stem cell transplantation as the consolidation အနေနဲ့ပေးနိုင်resolution ရနိုင်လားဆိုရင် infection associated HLH တွေ infection ကိုင်းနဲ့ resolution ရပါတယ်ကျေးဇူးတင်ပါတယ်ရှင်ဒီနေ့ဒီချိန်မှာတော့ကျမတို့က COVID infection နဲ့လည်း HLH တွေတွဲနေတာတွေ့ရပါတယ်အဲ့ဒါတွေကသူ့ကိုလည်းကျွန်တော် one of the macrophage activation syndrome ရဲ့ subset ပေါ့သူစောစောကပြောခဲ့သလိုပဲ other type တွေလည်းရှိပါတယ်တူတာလေးမတူတာလေးရှိပါတယ်အဲ့တော့အခုနောက်ပိုင်းမှာသူတို့ဒီ scoring နေနဲ့ဒီ COVID associated hyperinflammatory syndrome ဆိုတော့ classify လုပ်ဖို့ကြိုးစားလာကြပါတယ်အဲ့ဒီ macrophage တွေကကျမတို့COVID ရှိတဲ့လူနာတွေမှာကျမတို့လူကောင်းတွေမှာပဲမကဘူးကျမတို့ aplastic anemia ကနေပြီးတော့ COVID ရသွားတဲ့လူနာတွေမှာလည်းဘာမှမကြမ်းတဲ့ marrow ထဲမှာကိုဒီ macrophage တွေကရှိစုမဲစု cell လေးတွေကိုသူကစားနေတဲ့အတွက်ကြောင့်မလို့ကျမတို့ aplastic anemia ကို anti-thymocyte globulin ပေးထားတဲ့လူနာ2ယောက်မှာဆိုလို့ရှိရင်ပို့ပြီးတော့မှနည်းနည်းလေး immune recovery ရလာပြီးတော့မှဒီ COVID infection ရသွားတဲ့လူနာ2ယောက်မှာပို့ပြီးတော့ deteriorate ဖြစ်ပြီးကောက်နေတအားကြလာလို့ခု3လလောက်နေမှပဲနည်းနည်းလေး stable ဖြစ်တာကိုတွေ့ရပါတယ်။ဒါကျမတို့ pancytopenia တွေပြီးမှ
the COVID related problems is nai hematology ne twin problem ni nai twi la ba ai ti chu yu kaung no bi pyo ya me so yin chama ru refer lok ta di case lo shin underlying lymphadenopathy ne la ro work up ma Hodgkin lymphoma ထွက်ပါတယ်ဒါပေမဲ့အဲ့ဒီ diagnosis တွေ evaluate လုပ်နေတဲ့ကာလမှာပဲသူဟာ COVID ရသွားတဲ့အတွက်ကြောင့်ကျမတို့ CUD 19ကြတော့မှာကျမတို့ transfer issue လိုက်ပါတယ်ယူတဲ့အချိန်မှာလူနာအရင် ill ဖြစ်ပါတယ်confused ဖြစ်နေပါတယ် pressure လည်းကျနေပါတယ်အဲ့တော့ဒီ case မှာကျမတို့ renal impairment နဲ့ရှိတယ်အဲ့တော့ကျမတို့ကတော့ဒီ severe anemia လဲ severe ဖြစ်တာနဲ့ကျမတို့ထုံးစံတိုင်းနဲ့bone marrow နဲ့ peripheral blood ကိုဖောက်မယ်ဆိုတော့ကြည့်လိုက်တဲ့အခါမှာအရင်ဆုံးကျမတို့တတိထားမိရတော့ peripheral blood ပြန်မှာဒီ central pallor ဒါဆိုလို့ရှိရင် normal RBC က central pallor loss ဖြစ်နေတဲ့ microspherocytes တွေအများကြီးတွေ့ပါအဲ့ဒါအပြင်ကိုကျမတို့ကဒီမှာ RBC ကတဲ့ရွက်နေတဲ့ fragmented cells or ဒီ cystocyte or helmet cells တွေအများကြီးတွေ့ပါအဲ့တော့ကျမတို့ကဒါကဘာလက္ခဏာကိုပြတာလဲဆိုတော့သူ့မှာ other evidence of renal impairment နဲ့ရှိကျမတို့ဒီ case ကတော့ဖြစ်ရင်ဒီ thrombotic microangiopathy or microangiopathic hemolytic anemia ပဲဖြစ်မှာပဲအဲ့ချိန်မှာလူနာကတော်တော်လေးကို confused ဖြစ်နေပါ GCS 6လောက်ပဲရှိပါတယ်အဲ့တော့ကျမတို့လောလောဆယ်တော့ dialysis plasmapheresis တွေလုပ်ကြည့်ကြမယ်ဆိုတော့အရင်ဆုံး plasmapheresis ကိုimmediately လုပ်ကြည့်လိုက်ပါတယ်လုပ်လိုက်တဲ့ပြီးမှနောက်တစ်နေ့မှာပေါ့လေကျမတို့ platelet ကတော့ချက်ချင်းမတက်လာသေးဘူးဒါပေမဲ့နောက်ရက်ဒီမှာ conscious level improve ဖြစ်လာပါတယ်အဲ့လိုနဲ့တဖြည်းဖြည်းနဲ့သူကဒီနောက်တစ်ပတ်လောက်အတွင်းမှာ conscious level ဖြစ်ပြီးတော့ကျမတို့ plasmapheresis develop လုပ်ပြီးနောက်မှာလူနာ condition တော်တော်လေး stable ဖြစ်လာလို့ကျမတို့ကဒီလွတ်လပ်ရေးနေ့ပိတ်ရက်ဒီအတွင်းမှာခဏလေးနားလိုက်တဲ့အတော်အတွင်းမှာပြုံးနေလူနာပြန်ပြီးတော့ဒီ saturate ဖြစ်တယ် shock ပြန်ဝင်သွားတယ်အဲ့ချိန်မှာကျမရိုက်လိုက်တဲ့ x-ray က right lung တစ်ခုက opaque ဖြစ်နေပါတယ်နောက်ဆုံးမှာ we lost the patient in postmortem the patient had right lungs collapse ဆိုတော့ကျမတို့လည်းဒါလည်းပဲဒီthrombotic microangiopathy related complications တစ်ခုလိုပဲအောက်ကျမတို့ယူဆပါဒီ case ကတော့ကျမတို့ဒီအောက်တိုဘာလကုန်လောက်တုန်းကကျမတို့စီရင် COVID နဲ့တက်ပါတယ်အဲ့တုန်းကလာတော့ဒါ hypoxia ရှာ2ရက်လောက်နေပြီး oxygen level တော့ stable ဖြစ်ပြီးတော့နှစ်ပတ်အတွင်းမှာပဲပြန်ဆင်းသွားပါတယ်ဒီဇင်ဘာလဒီတလခွဲလောက်ကြာတဲ့အချိန်မှာတပတ်လောက်အိမ်မှာ GE ရတယ်ဆိုတော့နောက်ဆုံးမှာကျမတို့စီကို anuria နဲ့လာတက်တဲ့အချိန်မှာသူက acidotic breathing generalized သူဖြင့် both lower limb မှာ marked edema abdominal distension နောက်တစ်ခါ anuria comatose condition နဲ့ hypotensive ဖြစ်ပြီးရောက်လာပါတယ်အရင်လည်း ill ဖြစ်ပါတယ်အဲ့တော့ initial အဲ့ဒီအချိန်မှာဖောက်တဲ့ investigation တွေမှာသူ့ရဲ့ဒီတိုင်းမှာ1000ကျော်လောက်ကိုရှိပါတယ် LDH ကလည်း raise ဖြစ်နေပါတယ်အဲ့တော့ကျမတို့ peripheral blood film မှာလည်းအခုလိုပဲ fragmented cells တွေတွေ့ပါတယ်အကုန်လုံးက CRP ဆိုရင်လည်း200ကျော်လောက်ကို derange ဖြစ်နေပါတယ် coagulopathy လည်းရှိပါတယ် within 24 hours အတွင်းမှာပဲ we lost the patient အဲ့တော့ not least တစ်ခုကတော့ ITP နဲ့ကျမတို့ treat လုပ်ဒီplatelet count 1နဲ့လာပြီးတော့ပြပါတယ်ပြတော့ steroid တွေ respond လုပ်တာနဲ့သူ့ကို steroid တွေပေးပြန်လိုက်2ပတ်လောက်အတွင်းမှာပြန်ပြီးတော့တက်လာ GI bleed နဲ့ abdominal distension နဲ့ desaturate လည်းဖြစ်နေပါတယ်အဲ့ဒါနဲ့ကျမတို့ဒီတိုင်းမှာစီးလိုက်တော့ဒီတိုင်းမှာ1000ကျော်တောင်ရှိပါတယ်သူရဲ့ platelet count ကအနကူက1ကနေပြီးတော့28လောက်တွေ့တော့ကျမတို့ကသိပ်ပျော်ပါတယ်ဒါတော့ respond လုပ်နေရဆိုတော့အဲ့မှာ CRP လည်းပဲ100ကျော်ရှိပါတယ် renal impairment နဲ့ရှိပါတယ် LDH တွေလည်းကျမတို့ ITP နဲ့မျှအောင် raise ဖြစ်နေပါတယ်အဲ့တော့ကျမတို့အိမ်မှာအချိန်ချင်း repeat လုပ်ပြီး block တောင်းလဲဆိုကျမတို့ district ဖြစ်လို့ CT တောင်းလိုက်ပါတယ်အဲ့တော့ CT မှာလည်း pulmonary lesion တွေတွေ့ပါတယ်နောက်ဆုံးမှသူက COVID positive ဖြစ်နေပါတယ်ဒါပေမဲ့ patient ကကျမတို့ specific treatment တွေပေးပြီးတဲ့အခါမှာ3ပတ်မြောက်ထိတော်တော်လေး stable ဖြစ်ပြီးတော့ကောင်းလာပြီးတော့ oxygen requirement လည်းတော်တော်လျော့လာပါတယ်အဲ့ချိန်မှာပဲဒီတိုင်းမှာ1000ကျော်ကလည်းဖြည်းဖြည်းနဲ့တတိယပတ်အတွင်းမှာပြန်ပြီးတော့ improve ဖြစ်လာပြီးတော့stable ဖြစ်လာတဲ့အချိန်မှာရုံးကနေတရက်မှာပေါ့လေကျမတို့ pressure ကျသွားတယ်hypoxic ဖြစ် desaturate ဖြစ်တယ်အဲကျမတို့က data plasmapheresis လုပ်မယ်ဒီ film နဲ့မှာကျမတို့ကြည့်လိုက်တဲ့အချိန်မှာဒီ fragmented cells တွေကတင်းချမ်းပါပဲ
အဲ့နဲ့ဟေ့ plasmapheresis လောက်အောင်မြန်လို့ဆိုတဲ့အချိန်မှာပဲလူနာက arrest ရပါပါအဲ့တော့နောက် case ကတော့ neurosurgery ကိုလာပြတာပါအဲ့တော့လာတော့ intracerebral hemorrhage နဲ့ surgeon ကအကုန်လုံး pre-op assessment including covid testing rapid test ကိုလုပ်ပြီးတော့ဘာလို့ခောက်လိုက်ပါတယ်အဲ့တော့သူ့မှာတော့ underlying hepatitis C ရှိရောငကိုတွေကသူ့ရဲ့ platelet count တွေကနည်းနည်းလေးတော့ကျနေပါတယ်ဒါပေမဲ့အဲ့တော့ platelet transfusion support တွေနဲ့ platelet 90အကျော်မှာဘာလို့ခောက်လို့ရပါပါတယ်ခောက်လိုက်ပြီးခါမှ conscious level ပိုပြီးတော့ deteriorate ဖြစ်လာတယ်နောက်ဆုံးမှကျမတို့ပဲပြန် consult လုပ်တော့သူ့ရဲ့ platelet count မှာpost op မှာပိုကျလာတယ်ဒီတိုင်းမှာလည်း1000ကျော်ဖြစ်နေအဲ့နဲ့ coagulation ဒီ derangement လည်းရှိတယ်အဲ့ကျမတို့ကတော့ဒီလောက်ဒီတိုင်းမှာ1000ကတော့ဒီအချိန်မှာပြန်ပြီး covid ကိုပြန်စစ်ပါအောင်ဆိုတဲ့အချိန်မှာကျမတို့စစ်ခိုင်းလိုက်တယ်ဒါပေမဲ့ကျမတို့ဒီဘက်မှာလည်းကျမတို့ဒီ coagulation factor စီလည်းပြန်ဖြည့်ပေးရမယ်ဆိုတော့နောက်ဆုံးမှာ neurosurgery စီကနေကျမတို့စီကိုယူလိုက်ပါတယ်ဘာလို့လဲဆို fibrinogen တွေပါကြီးလဲကြတော့ cryoprecipitate တွေလည်းပြီးမှာပဲဒီနောက်ကောင်းတော့မယ်ဆိုတော့အဲ့တော့ကျမတို့လက်ထဲရောက်လာတဲ့အချိန်မှာ covid အဖြစ်နဲ့ပါတွဲပြီးပါလာပါတယ်အဲ့ဒါတော့ positive ပါအဲ့အချိန်မှာ flip မှာလည်းအခုလိုမြင်တဲ့အတိုင်းပဲ fragmented cells စီအများကြီးပါ red cells စီကောင်က damage ဖြစ်နေဒီမှာဆို helmet cells စီတခါခြုံရော့အရင်စောစောက case တာမှာပို့ပြီးတော့စုပ်ပြတ်နေတယ်ကျမတို့ transfusion support တို့လူနာလည်းအရင်ဖြစ်တော့ကျမတို့ transfusion support ကိုပဲနိုင်အောင်ပေးတဲ့ကြားရဲတာ within ကျမတို့စီရောက်ပြီးတော့12နာရီလောက်အတွင်းမှာပဲလူနာဆုံးသွားပါတယ်အဲ့တော့ကျမတို့ပြောချင်တာတော့ thrombotic microangiopathy ကို covid နဲ့တွေ့ပြီးတော့ကျမတို့တော်တော်များများတွေ့လာပါတယ်အကုန်လုံးလည်း serious အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ pediatry DIC ရှိတဲ့လူတွေရှိတယ်လို့ကျမတို့ TTP like features တွေလည်းရှိတယ်အဲ့တော့ဒါလေးနည်းနည်းလေးတူတူလေးပေါ့ဒါလေးများ difference ရှိတယ်ဆိုတာနည်းနည်း brief ပြောပါဟုတ်ကဲ့ပါမာကြီးရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ DIC လားပေါ့နော် DIC လား thrombotic microangiopathy လားပေါ့နော်ကျွန်မအချင်းလေးပဲအနည်းငယ်လေးတင်ပြမှာဖြစ်ပါတယ်ခွဲရမှာလေတော်တော်လေးခက်ပါတယ်တော်တော်လေး challenges တွေရှိပါတယ်ပေါ့နော်အဲ့တော့ DIC so primary defect ကတော့ primary cyst က activate ဖြစ်တယ် consumption ဖြစ်တယ် and followed by bleeding ပေါ့နော် thrombosis တွေ platelet ကို fibrin ရှိတယ် so all coagulation cascade ကို activate ဖြစ်တယ် fibrinolysis ဖြစ်တယ် platelets တွေ activate ဖြစ်တယ်ပေါ့ clinical presentation ရကြည့်မယ်ဆိုရင်တော့specific တော့မရှိဘူး thrombosis followed by bleeding လာတယ်ပေါ့ diagnosis ကိုကြည့်မယ်ဆိုရင် diagnosis ကလည်း gold standard တော့မရှိပါဘူးဒါပေမဲ့ scoring system နဲ့တော့သုံးရပါတယ် coagulation parameters တွေမှာတော့ PT APTT TT prolong ဖြစ်ပါတယ် fibrinogen degradation products တွေကျန်းများလာပါတယ် active fibrinolysis ရှိတဲ့အကြောင်းလို့ပါအဲ့တော့ SOS ဒီတိုင်းမှာ severely very high ပါဒါပေမဲ့ underlying pathology ရောရှိရမှာဖြစ်ပါတယ်ဒီ coagulation parameters လေးတွေနဲ့ပဲကြည့်ပြီးတော့ဆုံးဖြတ်လို့မရပါဘူး treatment အနေနဲ့ကတော့သူက underlying process ကိုမကူဘူးဆိုရင် ongoing DIC နဲ့ဆက်ပြီးတော့ရှိနေမှာဖြစ်ပါတယ်ဆိုရင် what about thrombotic microangiopathy ပေါ့နော် the same presentation နဲ့လာနိုင်ပါတယ် platelet count ကျတယ် thrombocytopenia နဲ့မဟာနဲ့လာနိုင်ပါတယ်ဒါပေမဲ့ဒါမဟာလား TTP လားပြောဖို့ရခဲ့ပါတယ် primary defect ကတော့ primary hemostasis defect ဖြစ်ပါတယ် coagulation cascade ကိုမထိပါဘူးဒါကြောင့် coagulation parameters တွေကလည်း almost always normal ပါ if there is no overlapping syndrome ဆိုရင်ပေါ့နော် clinical presentation ကလည်းကျမတို့အားလုံးသိတဲ့အတိုင်းပါပဲ TTP ဆိုရင် neurological presentation နဲ့ပို့လာတယ် HUS solution or renal complications တွေ acute renal failure နဲ့လာနိုင်ပါတယ် diagnosis လုပ်မယ်ဆိုရင်maha plus thrombocytopenia maha evidence of hemolysis plus TTP မှာဆိုရင်တော့ DMPS 13 level လို့ရပါတယ် HUS မှာဆိုရင်တော့ Shiga toxin producing E. coli ကိုရှာနိုင်ပါတယ်ပြီးလို့ရှိရင် complement abnormalities တွေကို detect လုပ်နိုင်ပါတယ်ကျေးဇူးတင်ပါတယ် Thank you ပါအဲ့တော့ကျွန်တော်တို့ဒီ COVID ကာလမှာ COVID coagulopathy ရဲ့အခုတိုင်းနဲ့နေပြီး case ကိုတွေ့လာတဲ့အခါမှာဆရာစိတ်ဝင်းကိုကျွန်တော်တို့ဒီ pathophysiology လေးနဲ့ background မှာလေး mechanism လေးနည်းနည်းရှင်းပြပြီးတော့အားလုံးတွေ့ကိုဆရာစိန် ဟုတ်ကဲ့ဒီကဘယ်ဘက်ဆုံး column မှာပြထားသလိုပဲ normal state မှာ resting platelet များနဲ့ endothelium ဟာ reaction မရှိပါဘူးသို့တော့ cardiovascular risk factor များရှိနေတဲ့ diabetes
obesity and the elderly patient in mass platelet they are activated or sometimes even hyperactivated state in the kajaro through and some part of the inflammation, some part of the thrombocytopathy, some component of the coagulopathy are sunny baby. The risk factor is seen in it. Mama do additional COVID-19 infection when I lose these hyperactivated platelet povido thrombus formation popchide, povido embolization popchide, the COVID-19 virus endothelial damage yara kajaro, two young over thrombocytopathy, coagulopathy, inflammation, endotheliopathy, dari pipido, hemorrhage le, poyame, thrombosis or emboline or poyama pipare. Next slide marodua and normal vascular response and the platelet response to bleeding. Pullman solution, vascular wall damage solution, physiologically activated platelet granule release loaded, chemokine release load below, thrombus fit, thrombus coma resolution, pian normal blood flow, pian todo COVID-19 majaro, to Nagurega. Cardiovascular risk in each load or hypoxemia, immune factor to a pathologically platelet hyperactivation, reactive oxygen species in a pound below. To a granule release to miata pore, cytokine release to miata pore, Arabian platelet bound neutrophilia lepide, aggregation pupide, apoptosis cinema pupinero, inflammation pumiare, thrombus formation pumiare, endotheliopathy pumiaviro, any thrombus copiavi resolute malodo, Rajan thrombosis and embolism chede. The chain Makuna platelet apoptosis pupin in a cajaro, clearance lemia, consumption lemia, thrombocytopenia surayara, piabai. I know endotheliopathy jang was service to Nuare, normal endothelian ajaro, resting platelet, lamaca or nitric oxide carguet, prostacyclin carguet. Adi bien dua, maca on subido, protein CD totale, tissue factor. Pathway inhibitory to a total daga to a maca on taman chinima total. COVID endotheliopathy pipi, Surekajaro, Puna obese pitelu, diabetes pitelu, aging shiveluria, reactive oxygen species, potoda kajaro, any need to send nitric oxide go matria on lotare, prostacyclin will matria on lotare. Any reactive oxygen species endothelial apoptosis piscine, endothelial damage piscine. Now Arima Alema Piata Lube, SARS-CoV virus kajaro is to inhibit damani to send endothelial winner. Endothelial inflammation pit on to a nucleus go to activate loaded, inflammatory mediator area portrait. I don't know resting platelet, they are very hyperactivated platelet pibiro, so most pupit. Adi Epiango to a Tumiana Matura, Bonley Grand Factory, Porto, Pucavalio. Adi Epian Trombinere, Porto de Cajaro, Pucavalio, Diagonal Lila Tare, COVID-19, endotheliopathy, thrombocytopathy, John Shallow Dava. Jesus Temare. Is tomorrow the child body, Gilo, COVID number 3 Lunai, Nuguria Shini, tomorrow Yani. Hematologic malignancy, COVID infection, yada, lulima, outcome balloonies, or tomorrow, BK, Donala, Dumare, Mazen Yala, hematology case, body, 2K, or 8K, Mara, acute leukemia, and lymphoma, myeloma, 75% of Gushibai, a plastic anemia, let's say, all of 3 mortality, internationally, globally, tomorrow mortality rate 30 to 39% of Tishiba. Can count on it tomorrow Dunaria, less than 20%, 19% is already Shiba. Tomorrow, but now buying CIE, yes, is in tomorrow, convalescent plasma, you do not time to do pain and give by. Tomorrow, render CGI pain and give by. At some point, in biology, the Seloma Sayaka, 3 underlying refractory disease case or newly diagnosed polychondromia case pandua. Majority are tomorrow. Lung pulmonary lung, Pamara Mamshia, Bas asymptomatic loop, Yoala Amu, stable Pipi or recover Pilla. Have made so up your head long term sequelae, long term complications, or some Chiama, a plastic yarrow, to type, come with Japa. A troy alomale tomorrow pouchy narrow macrophage period. So tomorrow, the last time, Yoalushino, tomorrow. COVID ne gero ku ne ting sang lu ni ke ra da da me chamaru tni ho tni pet tat ra ro chamaru lu nai mam lwe shaw a ku complications ya tmu bi tmu hlep ro win na ye twat chaw khai twai ni ja ne nya ma tu bu thu phyin me di peripheral blood ထဲမှာဆိုတော့လို့ fragmented cells ရှိနေ sphere microspherocytes ရှိနေ bone marrow ထဲမှာ
မရှိတင်မဲ့ macrophage ရထင်တာတဲ့များနေရဲ့ဆိုလို့ရှိရင်တခုခုတော့လွဲနေပြီဆိုရင်တနည်းအားစောစောလို့ bite ကြီးအရန်ကယ်လာပြီး bite ထဲမှာများ intra-abdominal thrombosis တွေများဖြစ်နေတာ unexplained condition တွေဆိုရင်ကျမတို့ဟာ COVID ကို positive ဖြစ်အောင်မတွေ့အောင်စစ်ဒီကြားထဲမှာမရရင်လည်း post COVID တွေများဖြစ်နေလားလို့ကျမတို့သတိကြီးစွာနဲ့ manage လုပ်ဖို့လိုပါတယ်ဆိုတော့ clinical course ကခိုင်းတွေ့နေကြရင်မတူလို့ပါဒါရီလို့ဖို့အတွက်ကိုကျမတို့ investigation တွေဘာပဲပြော available ဖြစ်ဖို့လိုပါတယ်မဟုတ်လို့ရှိရင်ကျမတို့ timely action တွေလုပ်ဖို့မလွယ်ပါဘူး imaging နဲ့အဲ့လိုပါပဲနောက်တစ်ခါကျမတို့ဟာ prompt treatment တွေရနိုင်ဖို့အတွက်ကျမတို့တကယ်တော့ complication မရခင်ကိုကြိုပြီးခြေတလှမ်းပြေးပြီးတော့ကျမတို့ proactive rather than reactive ကျမတို့တွေ့တာတွေ like react လုပ်နေနောက်ကလိုက်လို့မှီတော့ပါဘူးအဲ့ဒါကြောင့်ကျမတို့လူနာတွေမှာ covid ဝင်လို့ရှိရင်ကျမတို့ဒီoxygen saturation ဘလောက်ကောင်းကောင်းထားရ high risk လို့သဘောထားပြီးတော့ aggressively treat လုပ်ပါတယ်နောက်တော့ကျမတို့ဒီအခုလိုဒီ dosavir-butyl မိုးဆန်းတို့ရဲ့ experience တွေရတယ်ကျမတို့တက်ကိုအရန်တန်ဖို့ရှိပါတယ်အခုလိုပဲကျမတို့တွေ့ရလေးရတယ်ကျန်တဲ့ကိုယ့်ရဲ့ clinic clinician တွေအတွက်ကိုတန်ဖို့ရှိရဲ့ information တွေရမယ်လို့ယူဆလို့ကျမတို့ experience ကိုညပါတယ်နောက်တစ်ခုကတော့ကျမတို့ဒီကြားတွေကပဲကျမတို့ရှင်းအောင်ကယ်ထားတဲ့ case တွေကမနည်းပါဘူးဒီကတော့40ကျော်လောက်က serious ဖြစ်ပေမဲ့ကျမတို့ပြန်ကောင်းလာရင်ပြောတာအဲ့တော့ကျမပြောချင်တာတော့ဆရာကြီးပြမှကျမတို့အများအားပေးတယ်လို့ကျမတို့မှာကောင်းအောင်ကုပေးနိုင်တဲ့ case တွေလည်းဖြစ်ပါပြီအဲ့တော့ကျမpresent ကျမတို့ presentation တော့ဒီလောက်ပါပဲဒါပေမဲ့ကျမတို့ရှိရဲ့အခြေအနေမှာကျမဆရာကြီးဦးရများကိုကျမတို့ဒီ case နဲ့ပတ်သက်ပြီးဆရာကြီးကကျမတို့နောက်ကနေပြီးအမြဲတမ်း advice ပေးပြီးဒီ case ကိုကျမတို့ကိုအဝေးကနေအကြံဉာဏ်ပေးစာ guide လုပ်ပေးပါတယ်ဆရာကြီးကိုကျမတို့ရဲ့ဒီ case လေးနဲ့ပတ်သက်ပြီးတော့ဆရာကြီးရဲ့အတွေ့အကြုံဖြစ်ဖြစ်ကျမတို့ဝင်ပြီးတော့ဝေမျှပေးဖို့ဆွေးနွေးပေးဖို့ဖိတ်ခေါ်ပါတယ်ဆရာကြီးလည်းလင်းမြတာမယ်လို့ယူဆပါတယ်ဆရာကြီးရှင်just a few words ပါတော့ AG တင်တဲ့ case ကအင်မတန်စိတ်ဝင်စားစရာကောင်းပါတယ်ဒီဟာ international publication လုပ်နိုင်တဲ့အဆင့်လောက်ရှိပါတယ်တချို့ပါတယ်အဲ့တော့အမြန်ဆုံးလုပ်ဖို့တိုက်တွန်းပါတယ် congratulations ပါကျွန်တော်အနေနဲ့ကတော့ဘာလဲဆိုတော့ AG ကိုလည်းပြောပါတယ်တခြားလူဒီ severe hematologic disease ပေါ့သူပြင် severe aplastic anemia acute leukemia chemotherapy တိုက်တွန်းတယ်ပြီးမှအနောက်မှာ investigation တွေကျွန်တော်ကိုပေးလို့ရပါတယ်လို့လဲဆိုတော့အမြန်ဆုံး virus ကို neutralize လုပ်ချင်လို့ investigation တွေအသေးစိတ်မတောင်းပြီးမှသူစီရ this is the only way you can save them now similarly ကျွန်တော်တို့ဒီ kidney transplant liver transplant လုပ်ထား active SLE ဆိုရင်အမြန်ဆုံးပေးပါ2ရက်3ရက်4ရက် delay မလုပ်ပါနဲ့ the only way to save these patients is to give convalescent plasma as soon as possible နောက်တစ်ခုအမြဲတမ်းစဉ်းစားမှာတော့ AG လောက်တာတွေတွေးလိမ့်မယ်ကျွန်တော်တို့က basic treatment ပေးမှာလား best treatment ပေးမှာနောက်အသက်ကယ်ခြင်း best treatment ပေးဖို့ monitor လုပ်ဖို့နောက်တစ်ခုကတော့ဒီ fit positive ဖြစ်ပြီးလို့ရှိရင် DC လောက်တဲ့အခါ follow up ပြန်လုပ်သူသဖြင့်ကျွန်တော်တို့ကဒီ COVID ဖြစ်တော့ patients တွေဟာပေါ်လွယ်မှုနောက်မှပေါ်လာနိုင်တယ်နောက်မှရတယ် for example AG ပြသွားတဲ့အထက်မှာ acute kidney failure နဲ့လူနာတယောက်ဆိုရင်သူက chain နဲ့ရက်ပြန်မလာဘူး။걔ကဒီkidney damage က COVID-19 ကြောင့်ရသွားတယ်လို့စတာပေါ့။ similarly တချို့လူနာတွေဆိုအိမ်ပြန်ပြီးတစ်ပတ်နှစ်ပတ်နေမှthrombotic complications အထူးဖြင့်ပေါင်းစံနဲ့ပြန်လာရှိပါတယ်။အဲ့တော့ဒီဟာတွေကိုဖြစ်ပြီးရင်လည်းအထူးဖြင့် severe cases တွေ solve တခြားလူတွေလည်းမေးလို့ရအောင်ကျွန်တော်တို့စစ်တယ်။ကျေးဇူးတင်ပါတယ်။အဲ့တော့ကျွန်မ question လေးပေါ့နော်အားလုံးကျွန်တော်တို့ပြင်နေအောင်ကိုတန်းဆောင်မိထားပါတယ် are the pediatric cases of hemolytic anemia with COVID please ဆိုတော့ဒေါ်အေးခိုင် pediatric case နဲ့ဟုတ်ကဲ့ပါဟိုကျွန်မ type ပြပြီးတော့လည်းဖြေထားပါတယ်ဆရာကိုကျွန်မတို့ဟုတ်ကဲ့ type ပြပြီးတော့လည်းဖြေထားပါတယ်ကျွန်မတို့ကလေးစေးရုံမှာကလေးလူနာပေါင်း58ယောက် positive ရှိပါတယ်အဲ့မှာ cancer နဲ့ thalassemia cases က8ယောက်ပါပါတယ်အဲ့ဒီ8ယောက်စလုံးမှာ
COVID ကြောင့်ဖြစ်တဲ့ hematological presentation အပေါ်ထပ်မရှိပါဘူး even cancer patient on chemotherapy တောင်မှပဲ cytopenia ရနေရမယ်သူတို့ fully recover ဖြစ်ပါတယ်ဒါကတော့ခလေးတွေအတွက် COVID ကညာတဲ့အချက်ကလေးပေါ့နော်ကျမတို့ဒီ COVID နဲ့ရှင်တွဲပြီးတော့ presentation မရှိပါဘူးရှင်ဟုတ်နောက်ကျွန်မဆရာကြီးဦးညွန့်တရားအများကြီးအားပေးထားပါတယ်အဲ့တော့ပထမ case ကိုဆရာကြီးမေးထားတာတော့ although it's AIC white red count is not raised အဲ့ဒါကြောင့်လည်းကျွန်တော်တို့ bone marrow ထောက်လိုက်တာပါအမှန်မှာတော့ white cell count ကိုတော့ကျွန်တော်တို့ reactive လို့ယူဆလို့ရပါတယ်ကျွန်မဒီ monocytosis တွေနဲ့ပေါ့လေဒါပေမဲ့ကျွန်မဒီ case မှာ redက inappropriately low ဖြစ်နေအဲ့ဒါကြောင့်လည်းကျွန်တော်တို့ကြည့်လိုက်တာပါအဲ့ဒီအချိန်မှာကျွန်တော်တို့ကဒီစောလို hemophagocytosis ကိုသွားတွေ့ပါတယ်အဲ့တော့ဒါ reticulocytopenia ဒီအထူးဖြင့်သူက phagocytosis လုပ်ထားတာရာ nucleated RBC တွေပါဆရာအဲ့ဒီခါကျတော့ဒီစပေါ့နော်ဒီ nucleated RBC ကဒီ case မှာဆရာ peripheral blood film မှာမြင်တဲ့အတိုင်းပဲသိပြီးတော့မများပါဘူးဆရာ white cells ကကျွန်တော်တို့စောပြထားသလိုပဲ white cells တွေကအကုန်လုံး monocytosis တွေပါဆရာအဲ့ဒါကြောင့်ကျွန်မဘယ်လောက်တောင်ထင်လဲဆိုလို့ရှိရင် underlying malignancyရှိရလို့ပဲကျွန်မထင်ပြီးတော့ဒီ case ကိုဒါဒီ complication နဲ့ AIH COVID လို့တော့ကျွန်မနည်းနည်းလေးမှတော့မတွေးမဆက်မိပါဘူးဆရာအဲ့ဒါကြောင့်ဖြစ်သွားတယ်လို့တော့မှာအဲ့တော့သူ peripheral blood မှာအဲ့လောက်ကြီး nucleated RBC မရှိတဲ့အတွက်ကြောင့်သူတက်နေတဲ့ white cells တွေကလည်းကျွန်တော်တို့ film မှာ monocytes တွေပါပဲဆရာဆိုတော့ပြထားသလိုပဲအဲ့တော့ကျွန်တော်တို့က underlying ဒီ case မှာဟို chronic myelomonocytic leukemia ပဲလားဒါမှမဟုတ်လို့ရှိရင် even စောကပြောရဲ့ bone marrow ရဲ့ macrophage တွေရဲ့ peripheral blood ထဲမှာရှိတဲ့ macrophage တွေရဲ့ဒီ lungs ရဲ့ macrophage တွေအကုန်လုံးကဒီလက်ပတ်သွားလာပြီးတော့တခါစောက cytokine release syndrome ကိုများပေးသလားအဲ့လိုလဲဖြစ်နိုင်ပါတယ်ဆရာဟိုကျွန်မရှင်းမှာစလို့မပြလိုက်တာပါဟိုနောက်ဆုံး ITP နဲ့ case မှာလည်းပဲ monocytosis monocyte ကောင်က1ကျော်နဲ့တော်တော်ကြာပါတယ်ဆရာအဲ့တော့ကျွန်တော်တို့ဒါ reactive monocytes စောကပြော bone marrow ရဲ့ lungs ရဲ့ peripheral circulation နဲ့မှာလက်ပတ်သွားနေတဲ့ monocyte တွေများလားလို့ကျွန်မထင်ပါတယ်ဆရာဆရာရဲ့နောက် question က role of immunoglobulin G in case 2B in addition to convalescent plasma ပေါ့နော်ဆရာအမှန်ပါတယ်ဆရာဒါပေမဲ့ကျွန်တော်တို့ဒီ case တိုင်းကိုမပေးနိုင်ပါဘူး case တိုင်းကိုမပေးနိုင်ပါဘူးဆိုတာဒါတစ်လုံးကို4သိန်းလောက်ကြာတော့ကျွန်တော်တို့ကပထမ case မှာတော့ချစ်ချစ်ကုတ်ကုတ်နဲ့လက်ကျန်ရှိတာလေး transplant save လုပ်ထားတာလေးပေးလိုက်ပါတယ်ဆရာဒါပေမဲ့ဒီဟိုစပေါ့နော်ဒီဒုတိယ case ဆရာပြောတဲ့ case thalassemia case တွေကတော့ဘာဖြစ်လို့လဲဆိုတော့သူကကျွန်တော်တို့မှာကျွန်တော်တို့ consult လုပ်တဲ့အခါကျတော့ဒီ macrophage သူ့ရဲ့ဒီ case ကကျွန်တော်တို့ platelet ကလိုက်ကြတော့ဒီ case ကလည်းပထမ case လိုပဲ macrophage activation တွေတော့ဝင်လာပြီးထင်တယ်တခုကတော့သူကပို့အရင်တော့လည်း AIH ဖြစ်ပူပါတယ်ဒီ thalassemia case ကအဲ့တော့ကျွန်တော်တို့ကဒီဟာ auto တွေလားသူ့ရဲ့ကောက်နေရ anemia thrombocytopenia ရလာတာ auto immune phenomenon ပဲလား marrow macrophage တွေပဲလားဒါပေမဲ့ကျွန်တော်တို့ကဒီ case စီမှာကျွန်တော်တို့ treatment ဟာ steroid အပြင်ကို IVIG ကအားလုံးအတွက်ကို viral hemophagocytosis အတွက်ပေါ့ immune hemolytic anemia အတွက်ပေါ့အကျိုးရှိတဲ့အတွက်ကြောင့်မလို့ immunoglobulin ကိုပေးလိုက်တာဖြစ်ပါတယ်ဆရာCOVID vaccine အဲ့ဒါကတော့ကျွန်တော်တို့မဖြေတတ်ပါဘူးဆရာIT တကယ်တော့ ITP AIH တွေမှာပေးမလားဆိုလို့ရှိရင်ပေးလို့ရတယ်လို့ပြောပါတယ်ဒါပေမဲ့တခုရှိရဲ့ antibody မထွက်ရင်တော့ထပ်ထိုးပေါ့အဲ့လိုပြောပါတယ်ဆရာကျွန်တော်တို့လူနာတွေထဲမှာတော့ဒီ case ကြီး antibody စစ်ကြည့်လိုက်တဲ့အခါမှာ COVID positive ဖြစ်တဲ့လူနာတွေထဲမှာကျွန်တော်တို့ rituximab ပေးထားတဲ့လူနာမှာပဲ antibody မထွက်ပါဘူးဆရာ acute leukemia တယောက်ပေါ့ AML တယောက်အခုlast chemo သွားနေပါပြီသူ့မှာ COVID ရထားပေမဲ့ antibody မထွက်ပါဘူး majority of the cases ကတော့ antibody တွေထွက်ကြပါတယ်ဆရာအဲ့တော့ ASH guideline ကလည်းကျွန်တော်တို့ဟိုမထွက်ရင်ထွက်တဲ့အထိထိုးအဲ့လိုပဲပြောပါတယ်ဆရာဒေါ်ညိုမီပေးထားတာဒေါ်ညိုမီမေးထားတာ is any BAL cytology with the staining for prediction ကျွန်တော်တို့ BAL လုပ်ချင်ပါတယ်ဒါပေမဲ့ဒီ CAC မှာကျွန်တော်တို့ကnormal ကျွန်တော်တို့ကျန်တဲ့ transplant case မှာ BAL လုပ်ပါတယ်ဒီ COVID တော့လဲကျွန်တော်တို့ colleague တွေ chest physician တွေ BAL လုပ်ခိုင်းဖို့ကျွန်တော်တို့တော်တော်ကြီး reluctant ဖြစ်ပါတယ်ကျေးဇူးပါတခြားမေးချင်တာလေးများရှိပါလားကျွန်တော်ပြောနေရမယ်ကြားမကြားရလားမသိဘူးเนาะကြားပါတယ်ဆရာဦးထွန်းလည်းငြိမ်းမေးထားပါတယ် ITP နဲ့ association ရှိပါသလားရှိတဲ့ case တွေ့ပါသလားတဲ့ဆ
ဆရာဦးထွန်းလွင်နေရလေ INTP နဲ့ association ဒီဝို ဖြစ် င်း တဲ့ COVID positive case တွေ့ပါလားခလေးတွေမှာမတွေ့ပါဘူးဆရာကျွန်မ INTP case တွေကိုစစ်ရင် COVID မတွေ့ပါဘူး COVID case တွေမှာ platelet ကော lymphocyte ကောမနှဲပါဘူးဆရာခလေးတွေမှာတော့ INTP နဲ့ association ရှိလားဆရာဦးထွန်းလွင်နေမိတာပါ ဟို ITP နဲ့ကတော့ဆရာကြီးကျမတို့လေစောစောက case ခုပေါ့အဲ့ဟိုစာ TTP case လို့နောက်ဆုံးဖြစ်သွားတဲ့ case ကအစ ITP ပါဆရာကျမတို့အဲ့တုန်းကလည်း bone marrow ဖောက်ထားတယ်ကျမတို့ bone marrow မှာလည်းပဲကျမတို့ဟာတွေ့ပါတယ်တကယ်တော့ compatible ဖြစ်ပါတယ်ဒါပေမဲ့ကျမတို့ကဒါတွေကိုစာပေါ့လေ marrow မှာစောစောကလို့ peripheral blood film ဆွဲတဲ့အချိန်မှာလည်း TTP features မရှိပါဘူးဆရာအဲ့တော့ကျမတို့ကတော့ဒီ case က TTP ဟာပေါ့နော်တီကြားရလားမသိတော့ပြောလို့ရပါမလားမသိဘူးအေးကြားတယ်ဟုတ်လား TTP ကြားတယ်လေးဆရာ ITP ဟုတ်တယ်ဆရာ ITP ကျမတို့ isolated ITP လေးတွေတွေ့လားလို့ isolated IPTP ကို COVID ကြောင့် ITP ဖြစ်လာတာ COVID နဲ့ ITP မှာတော့မတွေ့သေးဘူးဆရာအဲ့ ITP ကိုလှည့်ပြီးရွာလဲပြီးတော့ COVID ရသွားပြီးတဲ့အချိန်မှာ TTP ဖြစ်သွားတယ်။ကျွန်မရဲ့ကိစ္စနော်။ ITP အဲ့တော့ဟိုတွဲရက်တွေကတော့အများကြီးပဲအနီးမီးယားနဲ့ thrombocytopenia အတွဲရက် pancytopenia pancytopenia တွေအတွဲရက်တွေများတော့ isolated thrombocytopenia တွေရောလာတာလေးတွေတွေ့သေးလားလို့လေအဲ့ဒါကြောင့်ဟုတ်အခုထိတော့မတွေ့သေးကျွန်မဒါတွေအားလုံးကဆရာစဉ်းစားကြည့် November December 2 လထဲမှာအသေးအတန်ဖြစ်တာဆရာဟုတ်တယ် Okay thank you ဘာလို့ဆိုတော့သူတို့ကအောက်တိုဘာမှာဖြစ်တယ် November လောက်မှာ problem တွေလာတယ် December လောက်မှာလာတယ်ကျမကဒီဟိုဆေးဝါးပြီး okay ဝါပြီလို့မှတ်တာအဲ့တော့မှအခုကျမှကျမတို့မျက်ဖြူဆိုင်တာတရက်မှမပြတ်သေးဘူးဒါဒီ case ကိုတင်ယုံလေးပဲရှိတာ what ထဲမှာ live တွေဟို ill ဖြစ်တာတွေအခုတည်းဒီ danger မဲ့ဆရာကြီးဟုတ်တယ်ဟိုဆရာကြီးပြောသလိုပဲဒီတချို့ COVID associated secondary INTP တွေကလည်းလေနောက် post COVID ကြမှာနှစ်ပတ်သုံးပတ်နောက်ပိုင်းကြမှာလည်းတချို့တွေပေါ်လာတတ်တယ်ပြောတော့လေဆိုတော့ဟိုနောက်ပိုင်းပေါ် post COVID ဟိုဟာလေးတွေ follow up လေးတွေဆက်ပြီးတော့ကြည့်သွားလိုက်ရင်တော့လေတချို့ case တွေတွေ့တယ်အဲ့လို case တော့တွေ့နေရပါပြီအဲ့လို case တော့ရေးကြီးနေတာတွေ့နေရပါပြီလူကြီးထဲမှာလေ post covid ကြတော့မှသွေးလူမဲ့လောက်တော့မှ convalescent plasma လူတော့မှ platelet နေတဲ့ case တွေတွေ့နေရတယ်နော်ရေးကြီးတော့ခုနေပါဟုတ်ပြီအဲ့ဒါလေး thank you ပါဟုတ်ကဲ့ပါတပည့်တို့လေဟိုပေါ့နော်တကယ် covid နဲ့ပတ်သက်တဲ့ဟာမှာတော့လေအဲ့လိုမျိုးဟိုဟာတွေက neutrophil တွေကအရန်ကိုတက်သွားပါတယ်ဆရာကြီးပြီးတော့ platelet တွေကလည်းသူနဲ့တူတူအကုန်လုံးတက်ချသွားပါတယ်ပြီးမှသာနောက် follow up ကြမှသာပြန်ပြီးတော့အကုန်လုံးနေတာပါ neutropenia လည်းတွေ့ရတယ် lymphopenia လည်းတွေ့ရတယ် thrombocytopenia လည်းတွေ့ရတယ်အဲ့လိုမျိုးလေးတော့ဟိုအများကြီးတွေ့ရတယ်ခဏ GM-CSF တွေလည်းနောက်ပိုင်းမှာပြန်ထိုးရတာလေးရှိပါစေအစအဲ့ယောဂရဲ့အတက်ပေါ့နော်လှိုင်းအတက်မှာတော့အကုန်တက်သွားတာဟိုကျသွားတဲ့ယောဂမဟုတ်ဘူးပြီးရင်လည်းကျတာလည်းဝုန်းတိုင်းဟိုတကယ် neutropenia ဆို 0.3 0.1 အဲ့လောက်ပဲကျန်တော့တယ်အဲ့လိုမျိုးဖြစ်ပါတယ်အဲ့ဒါဟို trend လေးကိုပဲပြောဆိုလည်းတီချာတော့မသိပါဘူးမတို့ဆီကနေ congratulation ပါဒီအများကြီးတန်းလုပ်လို့ရပါတယ် thank you ပါဟိုဘာလဲဆိုတော့ macrophage ကြောင့်ဆိုရင်ကျမတို့က immunosuppression ကြီးများကောင်းမလားပေါ့လေအဲ့ဒါကြောင့်မှ cyclo အခုတော့အဲ့ဒီ classic ဒီ cyclosporin တွေပဲပြန်ပြီးထားကြည့်ရပေါ့နောက်တစ်ခါတော့စောလိုပဲစောစီးများဒါမျိုးတွေ macrophage တွေအများကြီးများ florid infiltration တွေလည်းကျော်ဒါမျိုးနဲ့ tocilizumab များ work လုပ်လာပေါ့ cytopenia ဒီတဲ့မဆိုးခင်ပေါ့လေအဲ့ဒါကြီးစဉ်းစားတာပါအခုတည်းကဘယ်သူမှအဖြေမသိသေးပါဘူးအဲ့တော့အားလုံးကျေးဇူးတင်ပါတယ်အားလုံး congratulation เนาะအားလုံးပဲကျေးဇူးပါနည်းနည်းလေးဟို pancytopenia ဘက်ကိုရိုင်သွားဖို့များပါတယ်30 50လောက်မှာလीအဲ့တော့အများကြီးမကြခင်မှာပြီးမှာပဲရတာပါမယ်မဟုတ်ကဲ့ဟိုတော်တီတီဇူမက်ပါမှာဟုတ်တော်တီဇူမက်ကတော့ကောင်းတယ်မှာဒါပေမဲ့ rare up တယ်ဒါပေမဲ့အချိန်လေးကနည်းနည်းလေး timing လေးပဲလို့မှာပါကျေးဇူးပါ